ါရှင် KTFN Radio မြန်မာဘာသာအစီအစဉ်ကနေကြိုဆိုပါရစေ။ကျမတို့ရဲ့ KTFN မြန်မာဘာသာရေဒီယိုအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနေ့9နိုင်မှ9နိုင်ခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနေ့6နိုင်ခွဲမှ9နိုင်အထိထိုင်းဂရင်းနီနယ်စပ်တဝိုက်မှာ FM Radio Light 100 MHz ကနေဖမ်းယူနိုင်ပါပြီ။ကနရဝရီထိုင်းရဲ့လူမှုကိုရက်စာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။ဒီအစီအစဉ်ကိုကနရဝရီထိုင်းသတင်းဌာနကတာဝန်ယူထုတ်လွှင့်ပေးတာဖြစ်ပါတယ်။တရားပဲစီဂရင်းပြည်သူပြည်သားအားလုံးပင်ကင်းလုံချုံပြီးစိတ်ချမ်းသာခြင်းကိုကြံ့မာခြင်းနဲ့အတူလူဝင်ဆန္ဒတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အောက်တိုဘာ15ရက်နေ့တနင်္လာနေ့မနေ့ပိုင်းမှာတင်ပြပေးမယ့်သတင်းတွေကတော့ဒီမော့ဆိုအရှိဖက်ချမ်းမှာတောင်သူတွေစိုက်ပျိုးထားတဲ့စဘာခင်းပို့ချဒေတာခန့်တွေတနစ်ကြာတူလောင်တင်းစီထားတဲ့စဘာမိုတက်မှုကြောင့်ပျက်စီးမှုတချို့ရှိစားတဲ့သတင်းတွေနဲ့အတူနောက်အနောက်ဘက်မှာကိုပိုင်ပြတ်ထန်းခွေအပြစ်အဝရှိတဲ့ဂရီနီဖြစ်ဖို့ KNPP ခေါင်းဆောင်ကြီးတွေစ조사နေဆဲဖြစ်ပြီး Federal Democracy ဘာကြောင့်လိုအပ်တယ်လဲဆိုတဲ့မေးခွန်းအပေါ် KNPP အမြဲတမ်းပါတီဗဟိုဝေကော်မတီဥရီမန်ထူရဲ့ဖြစ်ကြားချက်ကိုနားဆင်ရမှာဖြစ်ပါတယ်။ကျမတို့စီစဉ်တင်ဆက်သူမော်လေးမြပါ။ယခုနေ့စိုက်ပျိုးရသည်မှာစပားကိုအချောင်းဆိုင်စနီးနဲ့စိုက်ပျိုးထားတဲ့ဒီမော့ဆိုအရှိဖက်ချံထီဖူကလူကျေးရွာအုပ်စုဒေါကလော်ဒူကျေးရွာအုပ်စုတွေကတောင်သူတွေရဲ့စဘာခင်းတွေမှာပိုးကြတာတွေကြုံတွေ့နေရတယ်လို့ဒေတာခန့်တောင်သူတွေစီကနေသိရပါတယ်။စိုက်ပျိုးရဒီမှာကျွန်တော်တို့တောင်သူတွေကအများအဖြစ်ကျွန်တော်တို့အချောင်းဆိုင်စနီးပေါ့နော်ဆောင်းစနီးစိုက်တဲ့ချိန်မှာဆိုဒီနိုင်ငံရေးအခြေအနေကြောင့်ကျွန်တော်ကြက်တည်တဲ့ကျင့်စီးအရှိနေတော့ကျွန်တော်တို့ဒီတော်လူတွေကအများအပြည့်ကျွန်တော်ပြန်ပြီးတော့မဆက်ပြူးနဲ့ရဘူးဖြစ်တယ်လို့ပဲကျွန်တော်ဒီဖြစ်တယ်လို့ပဲကျွန်တော်6 size စနေနဲ့အမြန်စနေနဲ့ကျွန်တော်ဆက်ပြူးသွားတာရှိတယ်ဆက်ပြူးထားပြီးတဲ့စဘာတွေဆိုလဲကျွန်တော်ဒီချိန်မှာကျွန်တော်ပိုးတွေလိုက်နေတယ်ယောဂါတွေကြနေတဲ့ချိန်ကျတော့ကျွန်တော်တို့တော်လူတွေအတွက်ကျွန်တော်ဒီဝတ်စာအတွက်တနစ်စာအတွက်ဆိုကျွန်တော်ဒီစိုးရင်ပူဆောင်မလောက်ဖြစ်မယ်ဆိုကျွန်တော်တို့တော်လူတွေကစိုးရင်ပူပါမှုရှိတယ်အခုလိုစဘာပိုးကြတဲ့အပြင်မိုးရေပုံမှန်မရရှိတာတွေရေဆိုင်နေရသလိုလိုအပ်တဲ့မြေဩဇာမထက်နိုင်ဘူးလို့ဆိုပါရယ်အချောက်စနီးကျွန်တော်စိုက်ပြူတာတော့လူကုန်တက်တာပြီမဲ့လဲကျွန်တော်ဒီချိန်မှာကျွန်တော်ရတူးတူးကြောက်ကျွန်တော်မိုးရေခြေတော့မရရှိပဲနဲ့ကျွန်တော်ရေကိုလိုက်ရေကိုပြန်တွေ့ရတဲ့ချိန်မှာကျွန်တော်ရေမရကြီးရေကမရှိပဲနဲ့ကျွန်တော်ဒီချောက်စိုက်ပြူစနီးကပူကြတာလည်းရှိတယ်နောက်ပြီးတော့မြေဩပိုးတွေကျွန်တော်မျိုးအပူတက်စီတွေကျွန်တော်မတုံးနိုင်တဲ့ချိန်မှာကျွန်တော်ဒီချိန်မှာကျွန်တော်ပူးလိုက်တာခါအများအပြည့်ကျွန်တော်တွေ့ရတာပြဿနာဖြစ်တယ်ကျွန်တော်ဒီချိန်မှာကျွန်တော်ဘယ်လိုပြန်ပြီးတော့ကောက်ွယ်မလဲဆိုကျွန်တော်ဒီမှာကျွန်တော်ရည်ဟူအဓိကအပြည့်ကျွန်တော်ရည်မူးရည်ခြေရည်တွေကျွန်တော်ပြန်တွေ့နိုင်မှသာလေဒီပြဿနာလေးကိုဖြေရှင်းနိုင်မှဖြစ်တယ်ဘာဖြစ်လဲဆိုကျွန်တော်အများအပြည့်ကျွန်တော်ဒီဆိုင်ခင်းနေတော်သူဆိုင်ခင်းနေတဲ့မှာဒီပူကြတာပူလိုက်တာအများအပြည့်ဖြစ်တယ်ပူလိုက်တာကတော့ဖြစ်တော့ကျွန်တော်ဒီရာဒီဥတုကြောင့်ကျွန်တော်မူတာကြောင့်ယောဂပူကြတာလည်းရှိတယ်ယောဂကြတာဘောတော့ယောဂကြတာလည်းရှိတယ်အများအပြည့်ကျွန်တော်ပြန်လာဒီတွေ့ရှိရတယ်ဒါကြောင့်မို့ကျွန်တော်ဒီချိန်မှာကျွန်တော်ဒီအဓိကရာဒီဥတုရာဒီဥတုကြောင့်ဖြစ်တာဘောတော့ကျွန်တော်ခြေရည်လည်းအများအပြည့်ကျွန်တော်က6 size နေကျွန်တော်ရည်ကိုမရှိမဖြစ်ဒီချိန်မှာကျွန်တော်ရည်ဒီအများအဓိကအပြည့်ကျွန်တော်ရည်ကိုတွေးနေမှတာလေဒီပြဿနာလေးကိုဖြေရှင်းနေမှဖြစ်တယ်။အာနာသိပ်ပြီးနောက်ပိုင်းကုံစည်းနှုံးတွေဟာအဆက်မတန်မြင့်တက်လာနေပြီးစိုက်ပျိုးရေးလုပ်ငန်းအတွက်ပုံမှန်မြေဩဇာတအိတ်ဟာ၄ဆကျော်အထိဈေးနှုန်းမြင့်တက်လာခဲ့တယ်လို့ဆိုပါတယ်။ Greenie B ကတောင်းသူအများစုဟာအိုးအိမ်ဆုတ်ခွာစပေးရှောင်နေကြရပြီးဝင်ငွေရအလုတ်အကင်လည်းမရှိကြပါဘူးဆစ်ရှောင်တွေဟာအလူရှည်တွေစီကနေထောက်ပံ့မှုကိုသာမိခိုအားကိုးနေရတာပါဒါကြောင့်တနိုင်တပိုင်းစားတောက်နိုင်ရေးအတွက်ဆစ်ရှောင်တောင်သူတွေဟာတက်နိုင်တလို့စဘာစိုက်ပျိုးကြပြီးရိတ်ခါဆူဆောင်းနေကြတာဖြစ်ပါတယ်
တနစ်စာစာဝန်းနေဖူလုံဖို့အတွက်ဆစ်ဆောင်စခန်းကနေနေရပြန်ပြီးစပားပြန်လဲစိုက်ပျိုးနေကြပါတယ်ဒီမော့ဆိုအရှိဖက်ချမ်းမာဆိုရင်စစ်ကောင်စီကပြစ်ခတ်တဲ့လက်နေကြီးမကြခါနာကြားရောက်နေတာကြောင့်ဆစ်ဆောင်တော်သူအများစုဟာဒီနေ့စိုက်ပျိုးရသည်မှာပြန်လဲစိုက်ပျိုးနိုင်ခြင်းမရှိသလိုပိုးကြတဲ့အတွက်လည်းမစိုက်ပျိုးနိုင်ကြတာတွေရှိနေပါတယ်ဂရနီပီဒီမော့ဆိုရှိဖက်ချမ်းမှာဒေတာခန့်တွေပြီးခဲ့တဲ့နေ့ကလေးကတောတောင်တဲ့တူလောင်သိသိထားတဲ့စပားတွေကိုကြွက်စားတာမိုးရေဆိုတာမိုးတဲ့တာတွေကြောင့်ပျက်စီးဆုံးရှုံးမှုတချို့ရှိခဲ့တယ်လို့ဒေတာခန့်တောင်သူတွေစီကနေသိရပါတယ်ပြီးခဲ့တဲ့2021ခုနှစ်မှာစစ်ကောင်စီကအာဏာသိမ်းပြီးနောက်ဒေသတွေတိုက်ပွဲဖြစ်ပွားခဲ့ပြီးကြေးရွာတွေလက်နေကြီးကြားရောက်မှုတွေစစ်တောင်းထိုးမှုတွေရှိတာကြောင့်ဒေသခံတွေဟာသူတို့တူလောင်ထားတဲ့စပားတွေစစ်ကောင်စီတပ်သားတွေကမိရှုဖြစ်စည်းမှာကိုစိုးရိမ်တဲ့အတွက်တောတောင်တဲ့တွားရောက်ဖွဲ့ထားပြီးသိမ်းဆီးခဲ့ကြတာပါ။ဒီကမှာအကြောင်းရင်းနဲ့မှာဒီကမီတီနူဒီကမှာလည်းပြည့်ရှိခုနေနာစီအနာကလမြန်နာတေးအနာပေါ့ဆောင်းတော့ကတော့ပြရှိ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 မှာကတော့ပြတော့ကိုရှိဘူးပြစီကဆလပြတော့ပြရှိဆွေတာလောပြရှိပြကျဲပြဘူးကျဲတီစီပြနီပရပြစုစုပြလေဟုတ်တော့ပြတာပြဒဲရရှိဘူးစကောင်းနာနာဟာဒီဒဲရရှိဘူးနမပဲအလီပီလီလူနမအဲ့ပါကြခရမီတီနေနမယိုဒီကကြောင်းရလက်ရှိအနာတလိုက်တော့ကျွန်တော်တို့ကြောက်တယ်ခဏနေကျွန်တော်တို့ဒီရထီရောက်လာမယ်ကျွန်တော်တို့ယွာကျွန်တော်တို့ subject တွေကိုမရှုတော့မဆိုးလို့ကျွန်တော်တို့စိတ်ကူရတော့ကျွန်တော်တို့တော့တော်တယ်မှာစပါးရတထားတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့တော့တော်တယ်စပါးရတထားတော့ပစ္စည်းသွားတာတွေအများကြီးရှိတယ်။ဘာကြောက်လဲဆိုကြွက်စားတာကမျိုးကျွန်တော်တို့မုကာတွေလည်းစင်ပြီဘူးမုကာဝယ်တော့ကြည့်တော့လာပဲခံတယ်။အဲ့ဒီထက်ကြော်တော့ကျွတ်သွားတယ်မုကာစင်ပြီတော့ပြဲသွားတယ်ကြွက်တယ်လည်းကြိုက်တယ်။အဲ့ဒီမှာမိုးရွာတော့တစ်ခါတစ်ခါမူးကြီးရွာရည်တွေနဲ့ပါမျောသွားကောမျောသွားတယ်။စပါးတွေကပပြက်တယ်စပါးတွေပပောက်တယ်လည်းရှိတယ်မူတက်တယ်လည်းရှိတယ်။စပါးကိုတောတောင်တဲ့တင်းစီးထားတာတနစ်ကျော်ရှိနေပြီးဂျားကာလာတွေမှာစပားကိုစစ်ဆေးကြည့်ရာတိတ်မတိတာပဲမဲ့ကြလာတော့ပျက်စီးမှုတွေများပြားလာတာတွေ့ရတယ်လို့ဆိုပါတယ်ဒါကြောင့်တင်းစီးထားတဲ့စပားတွေကိုပြန်ယူလာပြီးစားသုံးတာရောင်းချတာတွေပြုလုပ်နေရပါတယ်လက်ရှိမိုးသွေးကာလစိုက်ပျိုးရသည်မှာလဲမိုးပုံမှန်မရွာတာကြောင့်တောင်သူတွေဟာသူတို့ရဲ့စားဝတ်နေရေးဖူလုံနိုင်ဖို့အတွက်စပားအချောက်စိုက်ပျိုးနေရပါတယ်။မိုးရေမရရှိတဲ့အပြင်မြေဩဇာဈေးနှုန်းမြင့်မားလာတဲ့အတွက်ကြောင့်ဝယ်မတုံးနိုင်တဲ့အတွက်စပားခင်းတွေမှာပိုးကျတာတွေအပင်မတန်တာတွေကြုံတွေ့နေရတယ်လို့ဆိုပါတယ်။ဒီမော့ဆိုရှစ်ဖက်ချမ်းမာဆိုရင်လက်နေကြီးမကြခဏကြာရောက်ပြီးဒေသခံတွေဟာဆက်ဆောင်နေရေးကြမှစားဝတ်နေရေးအတွက်စပားစိုက်ပျိုးနေကြရပါတယ်။ဂရနီပီမှာတိုက်ပွဲနေ့စဉ်ဖြစ်ပွားနေပြီးဆက်ဆောင်တွေနေရပြန်နိုင်ခြင်းမရှိသေးသလိုအလူရှည်တွေကိုသာအားကိုးရတဲ့ဆက်ဆောင်စခန်းတွေမှာလည်းစားနာရိတ်ခံတဲ့ဆေးဝါးတွေလိုအပ်ချက်များစွာရှိနေသေးပါပဲ။စစ်ဘေးရှောင်ပြည်သူနှစ်သိန်းဝန်းကျင်ရှိနေပြီးတိုက်ပွဲမဖြစ်ပွားတဲ့ကျေးရွာနဲ့ဆက်ဆောင်စခန်းပေါင်း200ကျော်မှာမိခိုနေထိုင်ရတယ်လို့သိရပါတယ်။ဂရင်းနီပီအတွင်ဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကိုကနနာဝတီ Times Application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ။ဂရင်းနီသတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်လည်းဂရင်းနီပီတွင်စစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနနာဝတီ Times Application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube Channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ်။ website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကိုရင်းနီပီတွင်ဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာ။နောက်နောက်ကမှာဖက်ဒရယ်ဒီမိုကရေစီပေါ်ပေါက်လာဖို့
ก็ไปจะทักเขาที่ว่าเชื่อกรณีที่ว่าเลยดีแค่MPPก็สาวเจ้าเลยอาจจะมาแต่เราสาวนี่เสียวเนาะสุดท้ายเฟดเรตติโมคริสิสุดท้ายไปเลยไปเจ้าลูกอัดเดลูกเสียจีนี่เนี่ยเทเลบอกเดี๋ยวอาจารย์เนี่ยไปแต่ปีเสียจีนี่เนี่ยจะไปว่าเอาเช่นก็มาเจอโลกแค่MPPก่อนเนาะเจอโลกบ้านบ้านสุดล้านสิบก่อนล้านสิบแบบเพียวจันทร์เราอยากติดเชื้อกับบ้านเช่นเกณฑ์ที่รุ่นละยี่เพียงละยี่สิบก่อนก็จะไปเพื่อนนะ แต่แม่ในท้องคุณนี่ตรงกับนี่นายงานตะกายเชียนเนี่ยกูอยากเชียนยาละอาจจะลูกเฟรนเนี่ยเปลี่ยนตัวไหมเอาเฟรนเนี่ยเฟรนร้านเจ้าของจะลูกเปลี่ยนเชียวไหมแล้วสิยังดูเพื่อตัวอาละฮาร์ดก่อนนะคดเชิดคดเชิดคดเชิดเดี๋ยวนี่กันจะลูกเปลี่ยวเลยว่าจะลูกยิ้มมองเนาะดีแต่ในตาเพื่ออารมณ์ตัวเองตัวเอ็ดอาจจะเก๋จะลูกว่าเฟรนเนี่ยพอมาจะลูกอยากที่ไปแต่เพื่อนเขาไหม จะมาเปลี่ยนการทำจนสังคมนี่มันจะโน้เข็มพิการแต่เฟรนด์นี่ไปจนแม่คำเราจะมาเฟรนด์ปีนี้บาลาโอเฟรนด์ว่าพ่อยมันพี่ป้าวุ้ยบุ้ยจนว่าหลานที่เปลี่ยนอะไรไปเนี่ยอะไรอย่างนี้ดีอะคู่นะอะคู่จะมาดูดีใจเปล่าปีจะมาเพื่อชิมะในงานก็จะเก็บซิมันได้เฟรนด์พี่มาแล้วมันมาพี่ผู้ช่วย แต่เลยเนี่ยเดี๋ยวเช้ามุแต่เลยเลยแบบนี้สูบยาหมูแล้วพี่หลานเนี่ยมั่งเขาแต่ละส่วนปีเลยได้มาอ่ะตัวกูเป็นแต่ตาคุยกูเป็นอุชวิ่งกูเป็นเจ้าสิ่งที่ดังที่มีเนี่ยหมูชัวร์เราปิดทางบุหรี่แล้วกี่ได้ปีเนี่ยเงี้ยได้ปีเนี่ยหนุ่มชิวอ่ะลูกแต่เราจะรู้บุหรี่มาตั้งอยู่ยาได้อ่ะสูบยาก็ยิ่งจะรู้ปั๊มมาปีเนี่ยกันยี่เนี่ยปีหลังสูบยู เอาเพื่อชิบุลอุมาบางทีตอนนี้พอปลาเลยยาได้เลยจะจิ้มมาสิจะเป็นนุ่งสั้นเท่าไหร่จิ้มมาสิแต่เกยีท่าเลยหากระดับเฟรดพี่น้องเสี่ยมมาไหมแต่เกยีท่าเลยแต่เมื่ออาณาญาติดูก็ตั้งยี่อุชุนเลยจะกระจายเราเฟรดมันต้องเป็นเนี่ยแต่กระดับจะพี่น้องชนิดอุชุนเลยดูก็เฟรดมันต้องนับไปแล้ว ที่หนุ่มวิหนุ่มวิแต่ละขั้นตอนโอ้พัฒนาบาลาเข้มมาสุดเนี่ยนะเฟรนด์เนี่ยตุ๊กตีเลยนะอ่ะคุยยังตุ๊กตีเลยเนี่ยมาบาลาเรียนปีนี้ได้มาตุ๊กยังลงทุนยังเพื่อช่วยช่วยมาจนรู้คนนั้นจะตัวเขาเนี่ยแก่ยังยังปีนี้แก่ยังปีนี้ยังสามปีนี้ยังเช่นปีนี้ยังสุดละไอ้ที่ยังเด็กอ่ะปีนี้เอาท่าตัวมาปีนี้วุ้ยเอามา ไก่น่ะแต่มันนี่วิจิตรลาบดีปีนี้เย่เย่เดียวอารมณ์ตัวปีใหม่เย่ปีตุเย่ใช่ป่ะตุกัลพังพูดแล้วลูกอะไรต่างๆอันนี้เย่เลยยอดกว่าอะไรอ่ะดีภาษาบาลีขึ้นมาจากปู่ชูดอะไรแต่ปีนั้นสิเนี่ยมหัศมหัศเปลี่ยนตัวอะไรชิดตาเอาช่วยเอาช่วยตันดีชิดตาเอาช่วยเนี่ยอำนาจอะไรขึ้นมาจากเนี่ยปีนี้เราไม่ชิวตัวว่า ว่าแตงอ่ะมาแตงควายแตงควายนะพอแล้วว่าปาร์ตี้แย่แตงควายมาจนว่าแตงควายกูจนเราเกียร์ปีเนี่ยจะว่าดูอภิวัยว่าแตงควายกูแตงเนี่ยมันเน่ามาปีตัวเนี่ยตุ๊ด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 เยอะมากเลยค่ะจำมาไว้ตัวปีเนี่ยจุดว่าเยอะปีเนี่ยก่อนที่จะปล่อยแล้วว่าเออเออพี่ตัวเลยแต่ละคู่จนเราลุกไม่สวยจนเราเนื้อเปลี่ยวเลย แกกูปีเนี่ยมาคุยกับเขาได้ตีมามาจนเราเพื่อชิดเพื่อชิมมันลงท่ามากูมาตะการได้มาปีนั้นสู้ปลาละแน่ๆปีนั้นสู้อะไรดีอันนี้อะไรขนาดเนี่ยมูอันนี้อะไรขนาดเนี่ยอุ้ยดีกว่าจนเราทับยาเลยไม่แน่ช่วยดีปีนั้นสู้อะไรแกปลาละแต่ละคู่แต่เดี๋ยวจะดีแค่ยาช่วย ปีเพื่อนปีน้องสุเพื่อนสุยปีเนี่ยดังนั้นปีเนี่ยเพียงมาอุมาลุงยูดังนั้นปีเนี่ยเนี่ยอุมากี่ปีเนี่ยกี่ปีเนี่ยสามปีเนี่ยสี่ปีเนี่ยช่วยประมาณปีเนี่ยเสียมันลูกอ่าติดใจนะดูดีอารมณ์ก็ไอ้ตัวติดติดยาแล้วนับว่าตีเนี่ยปีเนี่ยเพื่อบุกแค่แค่เนี่ยอุมาอ่าเยาวีเยาวีใจอ่านับว่าตอนนี้เราใจ นับได้ออกมาบุกเดินเข้าไปบอกว่าเอ้ยเราจะบอกจังว่า
အဲ့ဒီယေဝုဒီတိုင်းမှာဆိုရင်ကရင်ကတဝက်အရှင်ပမာတဝက်ဖြစ်တာအတွက်ကြောင့်ဒါအတိုင်းဘာလဲတိုင်းသားများပြည်နယ်လို့ခန့်အောင်ရှင်ဘာမှကရင်ကလည်းကရင်ပြည်နယ်မှာရှိတဲ့ကရင်တွေလည်းအဲ့ဒီဘာလဲယေဝုဒီပြည်နယ်မှာရှိတဲ့ကရင်တွေအတွက်ဘာမှပူဇော်မလို့ပမာလည်းလိုပဲအဲ့ဒီအဲ့မှာရှိတဲ့ပမာတွေအတွက်ဘာမှပူဇော်မလို့ဘာလဲဆိုဖက်ရှင်အထုပ်ပုံကအဲ့ဒီပြည်ကမှနေတဲ့ အခွင့်အနာအခွင့်မလာပါလေအခွင့်ရေးပြထားတဲ့အတွေ့အကြုံကျွန်တော်ဘာမှမပူဘူးအဲကျွန်တော်အဲ့လိုစဉ်းစားပြီးမှလည်းကျွန်တော်ကပြင်အပြင်နဲ့ဖြစ်ဒါတချို့ကတော့အာရှိပြင်နဲ့မဖြစ်ရမှာတချို့ကခုနှစ်ပြင်နဲ့မဖြစ်ရမှာလို့ပြောတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဟုတ်လားဒီရှင်းလို့ရင်းမှုနေသားတရားမှုရှေ့ဖို့တဲ့ကျုံမှာဟိုကလည်းသူပြင်နဲ့လို့ရှိရင်ပြိုင်ဟုတ်လားပမာပြင်နဲ့
to admin tama aku anaya bi au chou yi cha dai chain ma ku ye tbo tha bo lo ta myu de mi pye ku ga atasi phit chin da ku ga lu myu yi phit chin da chu da atwe ko myu na lou ma chu no da le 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 di ma ti ma mya na phit la me naw le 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 be tai kwe ba le phit la me da ja aku chan lo ti thong ga pi dong su ga do อาลุนไกเนี่ยนี่ภิกษุอุจจุปุเนาะอาลุเนี่ยภิกษุเนี่ยอคุยยะได้อุปปิติที่เราเราก็รู้นะอันนั้นอันนั้นจังอุมาอะยิงกะสวยจนเราตนไลกาละมาอุมาดีเอบีดีโมแครติกดีเอบีอะไรจะออกมามาตนเราจะตั้งได้จะตั้งได้กูจะเลยผิดแล้วกวนจะแล้วจนเรามา นะอะไรโจตั้งแต่กูสุดแล้วที่นักวิชาเชฟเพ็ดผิดเลยแล้วมันจะโน้กินนิมปาวบางเรื่องมันปลาอะไรสุดแล้วอะไรจะโน้กประมาณไหนถ้ามาเอาสูตรดีก็จะขาดไปตู้เปลี่ยนอะไรอะไรก็ว่าจะดูจุดดูจุดดูจุดมีอะไรต้องทำอะไรมาตัวออกมาเออแล้วมีช่วยจบปีต่อกระโดดเวียนนะตัวก็เสร็จไปปีต่อแล้วเสร็จไปปีต่อแล้วกระโดดมาแต่ยังไม่ทำมือไม่ใช่เราเลย aku ini zaman dulu aku, ผู้ที่แกผู้ที่ไม่ใช่แกประมาทีเนี่ยนั่นจะใช้แต่ดีใจมากกว่าปีนั้นเนี่ยมาใกล้รู้นั่นแหละเดี๋ยวมีเวลาหนาหนังอ่ะปีเนี่ยอภิเต้นตัวอะไรสักอย่างหนึ่งจะรู้ปีมันนั่นจะชุดรู้ปีนั้นรู้ชินแล้วปีนั้นจะรู้ปีเออเออรู้อยู่จะเอาตัวก็ชิมาไปจะต้องเต็มที่เอาชุดรู้จำไหมนั่นเว้ยเต็มที่อยากชิมอุบลีก็จะรู้ช่างมันตอน ใช่ไหมไอ้ลุงเนี่ยตอนมันลุกไหนมันเนี่ยนาตะโกก็นาตาลีอันว่าคุณชิดตาลูกเนาะตัวว่าแบบนั่งยี่นั่งยี่มาป่าวยามเนี่ยใช่ไหมชิดตาเนี่ยนั่งยี่มาบ้านมันใช่ไหมเด็กนั่นชิดตากันเดียวเอาชุบีเอามาเอาชุบีชุบุญจีตะคุกุเอามาเอากระเป๋ายี่บุญจีเอามาเนี่ยมาบ่อ่ะสวยอะไรขันปะปีรูดูสวยอะไรขันขันสีอะไรขันสีแบบพี่ยามันเนี่ยแต่ว่าตัวคุณขาดเนี่ยนี่ยังนี่สมัยอยู่ทางพี่เนาะ แต่เดี๋ยวอุจจุเลยใช่ไหมเดี๋ยวตัวเดิมเลยที่เดิมอุนอ่านิเวกาสัยคู่ที่ปุรุสุราอ่ะเอลูเอลูเอ็ดได้ยังดิจิเนียที่เป็นจังหวะมุดเดิมเนี่ยมาจนว่าอาลุนักไก่เนี่ยที่จังหวะมุอาลุนักไก่เนี่ยเพื่อจะอุจจุปุแต่อุบลีอุจจุนุชามันไหนมาดีชามันไหนมาได้เลยยามเนี่ยจนว่าเอลูมีนะเนี่ยไอ้ยังก็ตัวก็ห้องมีเนี่ยจนว่าตัวลูกศิษย์เนาะแบบปัดแบบพี่ อันนั้นจะรู้อะไรจุดก็ตัวเย่ปฏิตัวเย่ที่คนนี้แบบตัวไม่ชัวร์บรรลุมาไม่พินันหมดเลยแต่ว่าอันนี้จุดก็ห้องนี้จบแต่จริงๆอาชีพเนี่ยใกล้เนี่ยปีปีนั้นอารมณ์เนี่ยใกล้เนี่ยเพื่อจะจบผมปีนั้นอารมณ์เนี่ยใกล้เนี่ยอุบลีก็จะโน้ยิ่งสูงในมาตั้งเลยจะโน้ยแต่ที่ก็ตัวเต็มเลยก็จะโน้ยยิ่งเลย Pure, pure, mocha.
ေမတရဲ့စကြချုပ်တဲ့ရန်သူငါပါဒီမတရားကိုကြောက်ရှာပြပစုံတရားကိုနာထာထာအလုံးစုံရင်းနဲ့စင်ကြီးထဲမှာသမကအသက်ပါဆုံးရှုံးနိုင်တဲ့မြေမြုပ်မိုင်းဟာဂရနီပီကတိုက်ပွဲတွေဖြစ်ပွားနေတဲ့နယ်မြေတွေမှာအတွေ့များလာတဲ့လက်နက်တစ်ခုဖြစ်ပါတယ်။ဒါကြောင့်ဂရနီပီမှာစစ်ကောင်စီကဘယ်လိုမြေမြုပ်မိုင်းတွေကိုအသုံးများနေတယ်လဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်။ဒီအကြောင်းအရာကိုအပြည့်ပြည့်ဆိုင်ရာလူငင်းချမ်းသာခွေအဖွဲ့ AI အဖွဲ့ဂရနီလူခွေရေးအဖွဲ့ KNHRGNUG ကာကွယ်ရေးဝန်ကြီးဌာနတို့မှကွန်ကားတင်ပြပေးတာဖြစ်ပါတယ်
Granny Bee မှာမြေမြုပ်မိုင်းအမျိုးအစားအနေနဲ့ M40 နဲ့ MM2 အမျိုးအစားမြေမြုပ်မိုင်းတွေကိုတွေ့ရှိရတယ်လို့အပြည့်ပြည့်ဆိုင်ရာလူငင်းချမ်းသာခွေအဖွဲ့ AI အဖွဲ့က2022ခုနှစ်ဇွန်လ22ရက်နေ့မှာထုတ်ပြန်ထားတာရှိပါတယ်။လက်ရှိ Granny Bee မှာစစ်ကောင်စီကတပ်ဆွဲထားခဲ့တဲ့နေရာတွေမှာမြေမြုပ်မိုင်းတွေထောင်ထားတာတွေရှိနေပါတယ်။ဒီလိုမိုင်းတွေဟာပြည်တွင်းမှာထုတ်လုပ်တဲ့မိုင်းအမျိုးအစားတွေသာဖြစ်ပါတယ်။ M40 နဲ့ MM2 မြေမြုပ်မိုင်းကဘယ်လိုပုံစံမျိုးလဲဆိုရတော့နင်းမိုင်းလို့ခေါ်တဲ့ N40 ဟာပလတ်စတစ်မိုင်းလို့လည်းခေါ်ကြပါတယ်။96.8 gram အလေးချိန်ရှိပြီးပောက်ကွဲဖို့အတွက်ပေါင်ချိန်20ကနေ30အတွင်းဖိအားတွေလိုအပ်ပါတယ် N40 မြေမြုပ်မိုင်းနင်းမိတူဟာနင်းမိတဲ့နေရာကစပြီးဆယ်လက်မအထိထိခိုက်စေနိုင်ပါတယ်2008ခုနှစ်ကနေစတည်ထုတ်လုပ်ခဲ့တာဖြစ်ပြီးတင်းငယ်ပော့ပါတဲ့အတွက်အသုံးများလာကြပါတယ် MM2 မြေမြုပ်မိုင်းဟာစုစုပေါင်းအလေးချိန်650 gram ရှိပြီးပောက်ကွဲဖို့အတွက်ပောက်ချိန်10ပေါင်ကနေ20ပေါင်အတွင်းဖိအားလိုအပ်ပါတယ်1994ခုနှစ်ကစတင်ထုတ်လုပ်ခဲ့တာဖြစ်ပြီးတရုတ်နိုင်ငံထုတ်ကိုပုံစံယူအစစ်မြစ်ထားပါတယ်မိုင်းနင်းမိသူဟာသွေးထွက်လွန်ပြီးအသက်သေဆုံးနိုင်တဲ့အထိဖြစ်နိုင်ပါတယ်ပောက်ကွဲတဲ့နေရာရဲ့5မီတာပလက်အတွင်းမှာဆိုရင်ထိခိုက်ဒဏ်ရာပြေထန်နိုင်ပါတယ်မြေမြုပ်မိုင်းတွေလက်ရှိဘယ်နေရာတွေမှာအတွေ့များတယ်လဲ Granny Bee တွေကတိုက်ပွဲပြင်းထန်တဲ့ Pro ဆို Demos ဆိုလွိုက်ကော်မြို့နယ်တွေထဲကကြေးရွာပေါင်း20လောက်မှာတွေ့ရှိခဲ့တယ်လို့ AI အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မိုးပြဲမြို့ကနေ Pro ဆိုမြို့ကိုဆက်သွယ်ထားတဲ့လမ်းမကြီးတစ်လျှောက်မှာအများဆုံးတွေ့ရတယ်လို့လည်းဆိုပါတယ်နေအိမ်ခြံဝေးတဲ့နေအိမ်အဝေးပေါက်အိမ်သာအနီးလိုနေရာတွေနဲ့ကြီးရွာကနေတောင်ရသွားတဲ့လမ်းတွေမှာထောင်ထားတာတွေ့ရတယ်လို့ဆိုပါတယ်2021ခုနှစ်နောက်ပိုင်းကစပြီး Granny Bee တွင်းမှာမြေမြုပ်မိုင်းနှင်းမိပြီးထိခိုက်ဒဏ်ရာရသူအရက်သား20ဦးရှိသွားပြီလို့ Granny လူခွေရေးအဖွဲ့ KNHRG ရဲ့မှတ်တမ်းအရသိရပါတယ်2021ခုနှစ်နောက်ပိုင်းကစပြီးပုံမှန်အတွေ့များလာတဲ့မြေမြုပ်မိုင်းတွေကို Granny ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကရှင်းလင်းနေကြပါတယ်မိုင်းရှာဖွေရေးကိရိယာတွေကြည်ကြဲပြပြအသုံးမပြုနိုင်သေးတဲ့အတွက်ထိရောက်တဲ့ရှင်းလင်းမှုအထိပြုလုပ်နိုင်သူအားနည်းနေသေးပါတယ်ကြေးရွာတွေထောင်ထားတဲ့မိုင်းတွေကိုလည်းဒေသခံတွေကိုယ်တိုင်ကကုနီးကုဟန်နဲ့ရှင်းလင်းနေရတာတွေလည်းရှိပါတယ်နိုင်ငံတကာအနေနဲ့ M40 နဲ့MM2 မြေမြုပ်မိုင်းတွေကိုအသုံးပြုခွင့်ပြုထားသလားဆိုရင်တော့ Granny Bee မှာအတွေ့များနေတဲ့ N40 နဲ့ MM2 အမျိုးအစားမြေမြုပ်မိုင်းနှမျိုးစလုံးဟာလူတွေကိုထိခိုက်ဒဏ်ရာနဲ့တေဆုံးမှုကိုဖြစ်စေနိုင်ပါတယ်။ဒါကြောင့်1990ခုနှစ်မြေမြုပ်မိုင်းအသုံးပြုမှုသားစီရင်နိုင်ငံတကာသဘောတူညီချက်အရကောနိုင်ငံတကာလူသားချင်းစာနာမှုဥပဒေတွေအရပါအသုံးပြုဖို့ပိတ်ပင်ထားကြပါတယ်မြန်မာစစ်တပ်ဟာလူကိုပြစ်မှတ်ထားတဲ့မြေမြုပ်မိုင်းတွေအသုံးပြုနေသေးတဲ့ကဘာပေါ်ကတခုတည်းသောနိုင်ငံအစစ်ကာကွယ်ရေးအဖွဲ့ဖြစ်တယ်လို့နိုင်ငံတကာမြေမြုပ်မိုင်းစောင့်ကြည့်ရေးအဖွဲ့ Landmine Monitor ရဲ့မှတ်တမ်းတွေအရသိရတယ်လို့ AI အဖွဲ့ရဲ့အစီရင်ခံစာကဆိုပါတယ်TFA Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ Granny Bee Doo Bee Da အလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်